cuma isanare nuko bado di tu cara dika. Mudahba kau macam hodwar jawab pide, kote jawab be, nama. Piyaya nuko bado, atasin nuko bado pide kama. No, dudia kau tu nyu hodwar, piyaka dulu de, amen. Nau tu nyu hebe piyaka dulu naya pide, hallelujah. Ini masih makuk cuaru anu jinip kita lelak sesat baru baga kayu bida cide si makuk kriwa kanjingar ya kap cide dulu ini cuaru dulu baga kayu tahu cide ini cuaru nuko perlu ya kangsin ku payah ni lo kangsin tetapi dame nuko perlu atasin cuma tempat dulu nuko perlu atasin nuko perlu cide kama cuma tetapi kangsin atenga lebih ni tidak tetapi payah anu lo naik Pihak kita, nukup pada kita, atau cuma yang cuci ini, nukup pada kita itu kan cuci nama hisangan, nukup pada kita mesra cuma yang cuci. So, cuma semua aku kira kan cina, hanya nasihatkan nasihati, hanya tungsel ngagami, lihat tung tip tip yang kau cuma rutu dua, cuci dua me, kayu dua macam kita, cuma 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 orang tiri dua ada time, jaga, no. Tiada yang mu, iru, ya iru amici, tiada yang mu yang demi jama puyan kita, tu pakai lah tiada yang muka tu demi jama puyan tu Yesus itu biar biar tangkalan kita kita, so tiada yang muka Yesus sama yang lah biar tu demi jama puyan tu Yesus itu tangkalan ya kama, Yesus aku bila semua mana tu tuan, so biar langkula maba kita, so seni le tu nane tu ya kama, Yesus aku mana le change awal. Change jawab juga, anjir ini tungsel ngau jawab lah eh, tungsel ngau mabat je leh so, terus mainlah musim ni, terasa yang mu ema lulai, kuro itu mite babi, abe jang seyaku nausat itu ni musojai, terus ngau Yesus dijali, macam jali jauh cici sekte kuda silau, terasa yang mu a cecce mainlah mu ini, hallelujah, di ni mah, terasa yang mu sih tu ye, no, ni dah lekak lah, yo kuro kuro itu mite bilu pelak kama. Tu ye, no, ini terasa ye mu, atau tak tengah ni, kau tu tak tahu lagi kama. Lama aku cile tu dia, tama aku cile tu dia nama mahuk tu. Kau ayah, kau zaman lu dia, nama mahuk. Kau ayah, kentuai lu dia, nama mahuk. Anlo agai lah, kau jimpane pisi tu kula, anlo tu kula, no. Kau tu tempo sih lu usaya le, ayah tu ku, lu dia, tu u dia aku songsong tua bilu. Tu jalan je cuma tu belu kanza yang mesoh cuma kanza dia kama. I am sure tu terkukur kanza ni mesoh cuma itu. Tapi nak apa doh cuma tu bapio le so bap, tu belu kanza le so bap mau mesti insan tahu. Tapi cuma di sini raka okay, ko tu yang ada kan ni cuma ada, ko tu yang tu yang ada kan ni mui ada, tadi ti song tu ada, lo tu jalan kama. Si naik scenario ni ka tuji mesoh tu ayat la naik ni, tamam ho. Oh Yesus tak naik ni, lo le tu, tenai ni, dah mama ho, tu lama mayung naik lau aw, no speechless, pikam pikai ni, tu bukan ni bawa pian piolo mayau, tu bukan ni bago pioya mana mesti le cini pikai, dah mae Yesus kat tu bago le, Yesus kat yau cecin jalan kamar le, cecin tengah siang muka, cecin mayau mule, cawian cecin mesti ni le, yang cecin tu kuda siapa le, di ni mah cawian cecin mesti ni surat zaga oma, tengah yau kat cuma aku. Yang pun sekarang biar orang cakap, tu ye kanza cede, tu belu piatan hari cuma hari, tu belu stress piatan, tu stress jauh lebih cuma aku biar esok, cuma aku tu biar ya ka, aku soi mana senji mama. So macam yang ni soal sekarang, teni apa ni? Adik beriku, cuma adik beri lo ya le, teni ka, ni tengen sekarang si de, kong apa ye sekarang si de. Di tengah si yang muiya cene ka, no, tu pegal ni. Ngada mi belu piatan esok tu jahbi tu api, tu pegal. Bapian jual jual yang mana, mesti ya cuma Yesus kan, mesti yang ni, tin cuma cakap yang ni lo tu jual. Di ni macam mana? Cina, tin di ni macam cina, bah cina yau ni cuma mesti tu. Tapi cuma cina macam tu, cuma cuma ada tak ganah, ada cuma ganah ni mah. Cuma mana pun aku cina kama, belum jual ni. Mau main dulu, no, mau main dulu kan saya ada ganah, ada cuma sih. Ari yang itu cuma aku, di ni aku baru kah bahu kong api ni semua. Yesus kira. Macam ni, mesuhi ni lo cuma aku pion ini apa sih deh. Di ni mati ni cini cuma mati ibu nama ni ibu tu tu ni. Tinggu naale ni, tiye cini ku tiye ni naale ni Yesus kita tinggu pion ni. Di macam ni mesuhi ni lah. Hallelujah. Biar tu baca pion ni semua. Yang cincin sendiri kita sih lor. Hidup apa macam pion tu yang cincin jangan
ကနနာဒီချမလို့ကိုရှင်းပြသွားလဲအရင်ကခွန်အားရတယ်အဲ့ဒီအချောင်းကိုကျွန်တော်ကသွားတော့ဘူးတုတ်တော့လဲပထမမှာသူပြောတာကစိုးရင်ချင်းမရှိတယ်မကြောက်ရွံ့နဲ့ပေါ့နော်မကြောက်ရွံ့နဲ့ဒုတိယမှာယုံကြည်ခြင်းတစ်ခုသာရှိတော့ဆိုတော့ယုံကြည်ခြင်းတစ်ခုသာရှိတော့ဆိုတော့အတိတ်ကမင်းယုံကြည်ခြင်းရှိရဲ့ဆိုတာပြုနိုင်တယ်ဆိုတော့သဘောဆိုတော့အဲ့ဒါဘာဆိုလို့လဲဆိုတော့ ဒီတရားစရဲ့မူကယေရှုစီမှာကြွလာတဲ့သူ့ရဲ့ရည်ရွယ်ချက်ကိုပြည့်စုံဖို့ရန်အတွက်ယေရှုခရစ်ကသူ့ကိုလမ်းပြင်စေလိုက်တာကြွတတ်ထောက်ထွက်ပြောချင်တယ်နည်းနည်းရှုပ်သွားနိုင်တယ်ပထမမှာယေရှုကသူ့ရဲ့ခြေနေကိုသိမြင်လာတဲ့အခါမှာမကြောက်ရွံ့နေလို့ပြောတယ်နှစ်သိမ့်ပေးတယ်သူ့ကိုခွန်အားပေးတယ်ဒုတိယမှာသူ့ရဲ့ရည်ရွယ်ချက်ပြည့်စုံဖို့ရန်အတွက်လမ်းပြင်ဆင်ပေးတယ်အဲ့ဒီဟာ
Jom nama lembu, dah met jom mesti buat met Yesus kat tengok kau ni, cuma ruku kau ni. Tu lamp yang simpi tu abis, tu mana lamp sih esok cuma ruku kau ni esok kita. Hallelujah. Belum esok cuma ruk, no abis dia jauh cuma ruk pelayan eh, wika ya cima. Pelayan kita ni, tetapi pun mesti ada pupu yang tu cuma ruku tetap. เขียนไปเลยอย่างก็จะได้เขียนไปเลยเปลี่ยนเสียงไปอย่างก็ยิ่งชุกเลยอาจจะจมารุกไม่ทายาเปลี่ยนเลยเปลี่ยนเสียงเลยพยายามพิจารณาเลยเนี่ยทุกแก่ตัวเป็นที่เรียกว่าแต่ก็ยิ่งชุกเลยก็ไม่ยอมจิตได้บุแต่ก็พยายามสู้ระเบิดตัวเลยบาลเลยสุดที่มันตีเต็มสุดที่เรียกว่าเชิงกรรมพิจารณายิ่งชุกเลยก็ตีเอ็ดลงมาเท่านั้นจะมาเอ็ดจะโน้ยพยายามที่จะแก้ที่ชิมพิจารณาสุขยอมจิตก็นึกว่าเนี่ยยอมจิตจังหวะวุ่นแค่ไหนสุดที่หาพยายามทำพิ
ှိနေတဲ့အခြေအနေတွေကလူအနေနဲ့လုံးဝတော့တည်ခြင်းဆိုတာကလူအနေနဲ့ပြောမယ်ဆိုညှော်လင်းချက်မရှိအောင်ညှော်လင်းချက်မဲ့သွားပြီဒါမဲ့ဖခင်ကနှိမ့်သိမ့်ပေးရဲ့တည်နေတဲ့တည်အခြေအနေမှာညှော်လင်းချက်မရှိဘူးလားဒါမှမဟုတ်တင်းဘက်ကနေဒီယာကြီးကတင့်ပေါ်မှာဖြစ်လာတဲ့အရာကြီးကကိုဘက်ကနေဘာပြောလို့ပြောရမှန်းတော့မသိတဲ့အခြေအနေတွေဖြစ်နေရဆိုရင်ယေရှုခရစ်ကတင့်ကိုပြောနေတယ်တင့်ကိုနှိမ့်သိမ့်ပေးနေတယ်တင့်ကိုခွန်အားပေးနေတယ်အဲ့ဒီအရာပြည့်စုံဖို့ရန်လည်းသူတက်နိုင်တယ်သူလမ်းကိုလည်းပြင်ဆင်ပေးနေတယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ကိုပြောနေခြင်းဖြစ်တယ်ဟာလေလုယာပြောအမသူကဘာပြောလဲဆိုတော့အောက်မှာပေတရုယာကုပ်ယာကုပ်ရင်ကြီးယောဟန်နဲ့တကွာအဘယ်သူမှမလိုက်စေဘဲနဲ့တရားစင်ဘုံကိုသူတို့သွားတယ်အမအုံအုံတဲတဲလူတွေကတဲ့အလုံးငိုကျွေးမိတန်းတော့အခါမိကျွေးငိုတန်းမိ sorry ငိုကျွေးမိတန်းတော့သူတို့ကို၎င်းမြေတော်မူနေတဲ့အတွင်းတို့ဝင်၍တင်းတို့ဒီအဘယ်ကြောင့်အုံအုံတဲပြုတ်၍ငိုကျွေးကြသည်သူငယ်ဒီတိတ်ဒီမဟုတ်အိပ်ပျော်သည်ဟုမိန်တော်မူနေတဲ့ဒီညမှာလူတွေကနော်လူအမြင်မှာကအဲ့သူငယ်မလေးကတင်းတို့တော့ငိုနေကြတယ်ဒါမဲ့ယေရှုကသူမတည်ဘူးပါဖြစ်လို့ငိုနေကြတာလေဒီနေ့မှာတင်းရဲ့ခြေနေကိုတင်ကနော်အဆုံးဒါကနော်ဘယ်လိုပြောလဲlike period တစ်ခုပေါ့နော်ဒါ full stop ရောက်နေပြီးတော့တင်းချင်းတင်းဘက်ကနေမြင်တဲ့နော်အခြေအနေဖြစ်ကောင်းဖြစ်နိုင်တယ်ဒါမဲ့ယေရှုကတင်းကိုဘာပြောနေလဲဆိုတာမပြီးဆုံးသေးဘူးရဲ့အိတ်ဆက်ချင်းဆိုတာကပြန်လဲဆက်တဲ့အရာဖြစ်တယ်ဆိုတော့ကျမတို့ဘက်ကနေဖခင်ကတော့နော်လူကတော့မဖြစ်နိုင်ဘူးဆိုတဲ့အရာကိုမြင်တယ်ဒါပေမဲ့ဖခင်ကဖြစ်နိုင်တယ်လို့ပြောတယ်ဟာလေလုယာလူကတော့ကုံဆုံးသွားပြီလို့မြင်တယ်ဖခင်ကတော့ငါဆက်ပေဦးမယ်လို့ဖခင်ကပြောတယ်ဟာလေလုယာလူကတော့တိတ်ဆုံးသွားပြီသူ့မှာအသက်မရှိတော့ဘူးလို့ပြောတယ်ယေရှုကငါဆက်ပေဦးမယ် तू ကအသက် तू ကအိတ်ဆက်နေတာပဲဖြစ်တယ်တဲ့အဲ့ဒီအရာကိုဖခင်ကဒီညမှာတင့်ရဲ့ခံစားချက် again တင့်ရဲ့အခြေအနေကျွန်မမမြင်ဘူးတင့်ရဲ့အခြေအနေကျွန်မမသိဘူးကျွန်မနားမလည်ဘူးတော်တော်လေအရာအလုံးကိုမြင်တွေ့တဲ့ဖခင်သခင်ကတင့်ရဲ့အခြေအနေကိုတွေ့မြင်တယ်။တင့်ကိုဖခင်ကပြောနေတယ်ဒီအခြေအနေက full stop မဟုတ်ဘူး။ဒါကခေါ်ပါပဲဖြစ်နေတာ။ hallelujah ဆက်အောင်မယ်အိဆက်ချင်းဆိုတာက no ထားလို့ရတဲ့ပြန်ဆက်အောင်မယ်ဆိုတာကိုဖခင်ကပြောနေခြင်းဖြစ်တယ်။ဆိုတော့ဒါလေးမှာဒါကယေရှုပြောတာဘယ်လိုတင်ပြောကောင်းပြောနိုင်လိမ့်မယ်။ဒါမဲ့မိတ်ဆွေနောက်ဘက်တော့တဲမှာဒီယောဟန်8:36တဲမှာပြောလဲဆိုတာ if the sun sets you free you are free indeed တအားတော့ကတင့်ကိုလွတ်စေပြီဆိုရင်တင့်ကအမှန်တကယ်လွတ်မြောက်ရတာဖြစ်တယ်ဟာလေလုယဒါကြောင့်ယေရှုကတင့်ကိုပြောနေတယ်ဒါကအစုံမဟုတ်သေးဘူးဒါက full stop မဟုတ်ဘူးဆက်အောင်မယ်ဒီသူငယ်မလေးကအသက်ရှင်အောင်မယ်တင့်ရဲ့အခြေအနေကဆက်ပြီးတော့သွားအောင်မယ်ဆက်ဖို့ရှိတယ်လို့ဖခင်ကတင့်ကိုပြောနေတယ်ဟာလေလုယသူဖခင်ကအမြင့်ဆုံးသောဖခင်တိကျတော့ဖခင်ဖြစ်ကြောင်းကိုကျွန်တော်ဒီမှာဟို
ချက်ပြီးတော့ပြောစရာတော့ကျမတို့ဖျားသိင်ကဘယ်လိုဖျားလဲဆိုကျမအားလုံးနားလည်ပြီးသားဖြစ်တယ်။သူကကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်။ဒီစစ်ချောင်းကို sorry ကဘာဦးကျန်အခန်းကြီး1ထဲမှာပါပြောတယ်။ဖျားသိင်ရဲ့ဝိညာဉ်တော်ကတဲ့လှုပ်ရှားနေတယ်ဆို။လှုပ်ရှားတယ်ဆိုတာကအသက်ရှင်ရဲ့သူဖြစ်တယ်။ဖျားသိင်ကအသက်ရှင်တဲ့ဖျားဖြစ်တယ်။အသက်ရှင်တဲ့ဖျားသိင်ကပြောတဲ့အရာတိုင်းကဖြစ်တည်နိုင်တဲ့အရာဖြစ်တယ်။ hallelujah ဒီနေရာမှာတင့်ရဲ့အခြေအနေကိုကြည့်ပြီးတော့ဖျားကပြောနေတယ်။မင်းဒီနေရာမှာမဆုံးသေးဘူးတော့ငါဆက်ဖို့ရှိသေးတယ်။လူကတော့တင်းနေပြီလို့ပြောတယ်တဲ့ငိုနေကြတယ်တဲ့ငါကတော့ तू အသက်ရှင်ဦးမယ် तू ကအိပ်ဆက်နေတာပဲ तू အနားယူနေတာပဲဖြစ်တယ်တဲ့ hallelujah ဖခင်ထဲမှာအနားယူခြင်းကကျမတို့နောက်ဆက်တလန်ဟိုထက်နှမ်းဖို့အတွက်ခွန်အားတစ်ကိုပေးရတာဖြစ်တယ် hallelujah ဆိုတော့ဖခင်ပြောတဲ့အရာကအမှန်ဤကဲအမှန်မှန်ကန်တဲ့အရာတစ်ခုဖြစ်တယ် hallelujah ဆိုတော့ဒီခါလေးတော့ကျမဒီမြန်မာစကားနဲ့ပြောဖို့ခက်ခဲတဲ့အချိန်ရှိရယ်ကျမအင်္ဂလိပ်ကိုပြောခြင်းတယ်What God says is the fact. What you see is not the fact. So let's stand on the fact. No? Man can that a ya DG ရဲ့အရာဖြစ်တဲ့ယေရှုခရစ်ပြောတဲ့စကားပေါ်မှာကျွန်တော်တို့ယက်တည်ရအောင်။ Hallelujah. Hallelujah. ပြီးတော့နောက်တစ်ခါပါပြောလဲဆိုတော့သူသူရှိသမျှတို့ကိုပြည်သူထွက်စေပြီးမှသူငယ်အင်းမီပါတို့ကို၎င်းနဲ့ကိုရောနဲ့ပါသောသူတို့ကို၎င်းခေါ်ပြီးလဲသူငယ်လောင်းရအရက်တို့ဝင်၍သူငယ်ဤလက်ကိုကင်တော်မူလဲတဲ့။ကလိတလိတလီတကူမိဟူမိတော်မူဤအနာကမိမငယ်ထတော်ဆိုတော့အဲ့ဒီကနေကျွန်တော်တို့ရဲ့အတိုင်းပဲမိမငယ်ကယေရှုဘုရားကမိမငယ်ကိုထမြောက်စေတယ်တည်ခြင်းကနေထမြောက်စေတယ်ဒီနေရာမှာကျွန်မဘာကိုခွန်အားရမိလဲဆိုတော့တခါလေးမှနော်ဟုတ်တယ်လူအမြင်နဲ့ကြည့်မယ်ဆိုအဲ့ဒီသူငယ်မကတကယ်သိတယ်ဒါအဲ့ဒါကိုလူတွေကသိနေပြီလို့ပြောတယ်ဒါပေမဲ့ယေရှုကမသိဘူးလို့ပြောတယ်သူကဘာလို့လဲပြည့်ရဲ့ပြည့်တယ်လူတွေကယေရှုကိုပြည့်ရဲ့ပြည့်တယ်တခါလေမှာကျမတို့ရဲ့အသက်တာမှာလေဟိုဘိပဝင်းချင်းကဥမာဒီလူကငါ့ကိုဘာပြောလဲဆိုတော့သူရဲ့ label တက်ချင်းကကျမတို့ရဲ့အသက်တာကိုဟိုအရန်နေလာယူတတ်တယ်ဥမာအဖြစ်ဒီလူတွေကတော့ယေရှုဘုရားကတော့ကျမဘုရားကတော့ငါ့ကိုမင်းကငါ့ရဲ့အသွေးနဲ့ရွေးဝယ်ရတဲ့လူဖြစ်တယ်လို့ကျမတို့ကိုပြောတယ်ဒါပေမဲ့လူသားတွေကကျမတို့ဘေးပတ်ဝန်းကျင်ကျမတို့လူသားဖြစ်တဲ့အတွက် need to ဆိုတာလူသားနဲ့အသက်ရှင်ရတဲ့အခါမှာလူသားတစ်ယောက်ကအေးဆိုတဲ့လူသားတစ်ယောက်ကကျမတို့ကိုဘယ်လိုပြောလဲlabel တက်တယ်လေဒီလူကစိတ်ရှည်တော်သူလားဒီလူကစိတ်တုံ့တက်တော်သူလားဒါမှမဟုတ်ဒီလူကဝမ်းမြောက်တက်တော်သူလားဒီလူကသူများအကြောင်းပြောတဲ့သူလားသူတို့ label တက်တဲ့အတိုင်းကျမတို့နော်လူသားမြောက်များစွာအသက်ရှင်ရတဲ့အခါမှာနော်မြောက်များစွာတော့ဘယ်လိုပြောမလဲlabel တက်ခြင်းကိုကျွန်တော်ခံရတယ်လူတ A ဆိုတဲ့လူတစ်ခုကကျွန်တော်ကို A ဆိုတဲ့ label တက်ခြင်းနဲ့ခံရတယ် B ဆိုတဲ့လူသားရဲ့ label တက်ခြင်းက B ပုံမှာကျွန်တော်ရောက်လာတယ်အဲ့ဒီအခါမှာဖြစ်တတ်တာကဘာလဲဆိုတော့တစ်ခါလေးမှာကျွန်တော်ရဲ့ဖြစ်ခြင်းအစစ်အမှန်ယေရှုခရစ်ကကျွန်တော်ကိုဖခင်ကကျွန်တော်ကိုပြောတဲ့ကျွန်တော်ရဲ့အစစ်အမှန်ကိုမေ့ပျောက်ပြီးတော့နော်ဒီလူတွေရဲ့လူသားရဲ့ label တက်ခြင်းအပေါ်မှာကျမတို့ကိုနေရာထားတဲ့ကိုရဲ့အဖြစ်ကိုဖြစ်တည်ထားတဲ့အချက်ရှိတတ်တယ်။ကျမတခါအသက်တာထဲမှာဒီကိုတော့ခရိယန်လို့ခံယူပြီးသွားတဲ့ပြောရမယ်ဆိုကျမမိခင်ဖခင်နဲ့ခရိယန်ဖြစ်တဲ့ကျမမိသားစုမျိုးရိုးလည်းခရိယန်ဖြစ်တဲ့အခါမှာကျမခရိယန်လို့ပဲခံယူရဲအဲ့ဒီကနေပဲကြီးထွားလာတယ်ဒါမဲ့အသက်တာထဲမှာတကယ်ဘယ်လိုပြောမလဲကေတင်ချင်းကိုခခနနလက်မခံသေးတဲ့အချိန်ရောက်တဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်မလူခဲနှစ်ပေါင်းများစွာလုံပြီးသွားပြီဒါမဲ့အဲ့ဒီနေ့မှာကျွန်မဘာဖြစ်လဲဆိုတော့ကျွန်မကိုကျွန်မဘယ်လိုပြောမလဲလောကမှာခံအဆိုးဆုံးလူလို့ခံစားဖို့ရအချိန်တရတချိန်ရောက်လာတယ်ကျွန်မမိသားစုကြည့်ရအခါမှာကျွန်မရီမန်းတယ်လို့ကျွန်မလူချင်းတယ်လို့ကျမရဲ့ဘယ်လိုပြောလဲ imagination လို့မဖြစ်လာတဲ့အခါမှာကျမရဲ့အလုပ်ကံကိုကျမကြည့်ရတဲ့အခါမှာကျမအဆင်ပြေခြင်းတယ်လို့အဆင်ပြေစီခြင်းတယ်လို့အဆင်မပြေတဲ့အချိန်မှာအဲ့ဒီနေရာအလုံးစူပောင်းပြီးတော့ဘေးပတ်ဝန်းကျင်ရဲ့အပြောတွေလည်းရှိလာတဲ့အခါမှာကျမအသက်တာထဲမှာပါခံစားရလဲဆိုတော့ I feel like ဒီလောကမှာအသက်ရှင်ရတာဘယ်လိုပြောလဲ it's not worth it လို့ကျမခံစားဖို့အချိန်ရှိတယ် I wasကျမရဲ့ဘယ်လိုလဲ self esteem အရင်ကျနေပြီးတော့လူကျမရဲ့တငယ်ချင်းတွေနဲ့တောင်မှဟိုအပြင်ထွက်ပြီးတော့သူများနဲ့မိခါရောက်ဖွဲ့ဖို့တောင်လုံးဝစိတ်မရှိရဲ့ဘယ်လိုပြောမလဲ
my prince chin that say she not it, a chin to my young she not it. I didn't say much จม้าจม้ากูจม้าอย่างจ้องไว้เนี่ยอย่าก็ไอ้นี่เฉยๆจม้านานเลยนะสุ้ยไซตะกู้กูอสงสีอินจินสอบลาวที่รวยกูเลยสออัญญะนี่จม้านานเลยไอ้นี่เฉยๆจม้าเนี่ยไซลุกกันเนี่ยลุกตัวมากูจม้าอย่างซวยเลยซวยเนี่ยคําจม้าดูท็อปกูจม้าสุดดาวน์เนี่ยคําดิสารัญจันเตียตรงสักกูอังเงินเสร็จเลยมาดีนอกก็เปิดตัวเนี่ยพยายามที่จม้าเอาสกาบอกเลย จ้าจะเชื่อเราเพื่อเช่นนั้นสารัญจันเตียตรงสักกูอังเงินเสร็จตรงงานนี้เสร็จเลยกูรู้ดิอาจารย์โน้ตอีเจ้าก็กูแผ่นสิ่งอื่นมีวันเทมาอาจารย์โน้ตกูพงโอจอมูปีอาจารย์โน้ตดิเจ้าว่าเพื่อตัวเล็กขนาดเล็กขนาดทุ่งเส้นตัวเล็กขนาดโดนเนี่ยเพี้ยส่งดิเพี้ยอยู่กูรู้กูชิมว่ามีผิวผิวหน้ามุดอ่ะมุดดิอ่ะอ๋อเว็บเพี้ยจังกูอาจารย์โน้ตอีเซลวิญญาณอันดีบ่ายดิเนี่ยมาช่วยเราจุ่มเนี่ยนกบัตรกับบาลเลสวะ I am uniquely made. I am created. จม้ารู้กูเป็นบลูโน้ตตู้เย่ปงเดินเนี่ยพี่อาทิตย์เองก็ตู้เย่ปงเดินเนี่ยงาโก้เป็นสิ่งนี้สวากูจม้ามีเปล่าเด็กขามาแต่เนี่ยพี่เกิดจริงจริงสูเร่โน้เกิดจริงจริงสูเร่สิบแม่เนี่ยอยากกูจม้าน้ำมาเลยเด็กขามาบีบเอาเว้นจริงเลเบิลเช่นจม้าเย่จม้ากูรายเย่ดุยอ่ะของจม้ากูรายเย่บลูเปล่าเนี่ยแค่ยูเช่เด็กก็จม้ากูจม้ากูจม้ารีเบิลตัดหลานเด็กขามาจม้าเย่อัตตาโลงวะ it was crushed down. โลกมันมีอะไรเช่นแม่ดูแค่ใจโลกมันอัตชินอะกูมาทุ่มเอาอีกหน้าเวอร์ที่โลกแค่ใจเราอังที่จมารู้ชีตเดชเชนิกูเปียเดชเดชแล้วจ้าจมารู้อัตตาจามาเลยที่เนี่ยมาดีลูเรก้าดีตุเรก้าตีนีบีตีนีบีสุบมาพิโอเลยยิ่งชุกอารมณ์มันตีบุรุพิโอเลยทำให้ยิ่งชุกูดามาแทบอยู่เจียเนี่ยพิจารณ์ถ้าเรามาจมารู้พิโอเลยเดียร์ลูเตอุเดียร์เอจ้าวจมารู้เลเบิลเต็มมีดนะ อันนี้เลเบิลเต็มจริงอ่ะตู้ยังอัตตาโก้อันนี้ไอ้ที่ใครนั่งเงี้ยสอดที่นี่มาจอดเต็มอยู่อ่ะอันนี้ได้ไหมลูกเดียวก็เต็มโก้เลเบิลเต็มเนี่ยยังดามะอันนี้ตัวยังเลเบิลเต็มจริงตัวก็เต็มเนี่ยบีตัวก็ที่ลูกพี่เนี่ยสอยอยู่เนี่ยบีลูกเต็มอาจารย์โก้เต็มโก้พี่เนี่ยอยากรู้แต่พยายามก็เต็มแบบพี่เนี่ยสัวก็พี่เนี่ยพยายามอันนี้ก็เต็มจ้าเอเยจีเซ่โก้เต็มเอเยจีอ่ะพี่เต็มที่เก็บไปพยายามพี่โอจริงอ่ะเต็มจ้าเอเย
Payaya Aminga, a Yiji Amin Pite, Payaya Aminga, the fact, Amanta Yap Pitezuago, then let her Yonji Pima Talin. Payaka Babjole, Payapore Aboma, then up Yetina and Matite. A look in and put up to the body yet, label touching, to the body got thing of Pyojin, Tamamo thing of the thing at Twinagani, label touching, we got no, oh, blue domain. Conclusion. Conclude lo tu apo ye chi ye yesu khrist ka pyo de di tu ne ga ma te bu de a pyo ni da phit de de di nya ma tin ye a che ni ga be a che ni phit ni le chuma ma twei bu chuma ma chuma twei le ma twei bu chuma na le ma le bu chuma na le yin na ma tin twa khan sa pe bu chuma ko no lu re ga ko ye khan sa chat de da ma long pa ပြီးတော့နော်ထွေးရင်နေပြီးသွားပြီသူတပားရဲ့အသက်တာအတွက်သူတပားရဲ့ဒုက္ခတွေအတွက်ဖြေရှင်းနိုင်ဖို့ we don't have energy we don't have time no one will have time for you no one will have energy for you but Jesus does hallelujah ယေရှုခရစ်ကတင့်ကိုပြောနေတယ်ငါတက်နိုင်တယ်ငါပြောတဲ့စကားကနော်ငါကဘုရားသခင်ရဲ့သားတော်ဖြစ်တယ်မိခင်တင်ချင်းရဖို့အတွက်ငါတရားခဲ့တော့ငါနော်စင်ပြီးတော့ပြီတရားကို तू ခင်းပြီးတော့ခင်းပြီးပြီးတော့ပြီဖခင်တစ်ခင်နဲ့ကျမတို့ဆက်ကြားမှာ तू ယေရှုခရစ်ကတရားအဖြစ်သူ့ကို तू ခင်းပြီးတော့ပြီတင့်ရဲ့အသက်တာမှာလဲထိုအရာတင့်ရဲ့နော်မနဲ့ပြန်ကိုကြည့်ရခါမှာအိုးအနာဂတ်တွေကိုကြည့်ရခါမှာမှုန်နေတယ်မှိုင်းွားနေတယ်လုံးဝအနာဂတ်တွေကြည့်ရခါမှာထင်ရှားတဲ့အရာတစ်ခုမှမတွေ့နိုင်ဘူးနော်ကိုယ့်ဘက်ကဒီအခြေအနေကြီးကဘယ်လိုလဲလို့It was speechless, speechless. Ya lao ang tu ye chi ni, ti ye chi ni ga pi ni ye dao ma. Yeshu pia ga ti gu bao ni. Ge jin chi gu dao ma ang mi gu kim bi bi wa bi bei. Mi ye ta ta gu ma dao wei yun ai ni. Bi bao wei jing ga label ta chi ti ye no. A tui ko ga ni gu mi gu label ta chi ni ga ti ye ta ta gu a so ma ta si ba ni. Ngai ye zga ga ta chi ni zga pi de. Mi bi ni ya ma bei ta chi ni ma zhuo yan zhe. No matter what you have done, no matter where you have been, God is able to
pick you up from the pit that you are in. Hallelujah. သူကတက်နိုင်တယ်သူကလွမြောက်စေရဆိုဤတဲ့အမှန်လွမြောက်စေနိုင်တဲ့ဖခင်လည်းဖြစ်တယ်တကယ်ပဲအငယ်50နှစ်အငယ်53 40နှစ်53ကြည့်မယ်ဆိုသူငယ်မကတကယ်ပဲယေရှုခရစ်ရဲ့အာယေရှုခရစ်ကလက်ပေါ်မှာတင်လာတဲ့အခါမှာသူငယ်ကတကယ်နိုးအာနိုးထလာရတယ်ကျမ်းမာလာရတယ်ဆိုတာကိုကျွန်မတွေ့မြင်ရတယ်ဒီနေရာမှာကျွန်မတို့အခြေအနေဘယ်လိုဖြစ်နေလဲကျမတို့ကျမကိုယ်တိုင်တော့တိချင်မှတိမယ်သူတစ်ပါးကတိချင်မှတိမယ်တို့တော်လဲတင့်ကိုဖန်ဆင်းတဲ့ဘုရားသခင်တိရဖြစ်တယ်တင်းတဲ့ကျွန်တော်ကိုသူ့ရဲ့ပုံတယ်နဲ့ဖန်ဆင်းတဲ့ဘုရားသခင်ဖြစ်တယ်ကျမတို့တင်းတဲ့ကျွန်တော်ကဘုရားပိုင်နဲ့ဘုရားသားများဖြစ်တယ်တင့်တွေဘာလဲဆိုတော့ကိုတိမင်းနဲ့ဘုရားဖြစ်တယ်ဘာဖြစ်လို့လဲတင့်ကိုဖန်ဆင်းတဲ့လူကျွန်တော်ကိုဖန်ဆင်းတဲ့လူဖြစ်တယ်ဖန်ဆင်းရှင်ကသူဖန်ဆင်းတဲ့အရာရဲ့ purpose ကိုသိမြင်တဲ့ဖခင်ဖြစ်တယ်နော်။ဥပမာကျမကပစ္စည်းတစ်ခုခုကိုကျမကလေးတွေနဲ့ဟိုကစားတဲ့အခါမှာကျမဒီရုပ်တွေနဲ့လာတာမို့တစ်ခုခုနဲ့ဆိုင်ရွက်တွေနဲ့ကျမတို့ crafting လုပ်တယ်။ crafting လုပ်တဲ့အခါမှာကလေးဖြစ်တဲ့အခါမှာတို့ကနားမလည်ဘူး။ဒါကဘာတွေ့လဲလို့ကျမကိုမေးတဲ့အခါမှာကျမဩဒါကဒီလိုဖြစ်တယ်။ကျမကသိတယ်ဘာဖြစ်လို့လဲ။ကျမလုပ်တဲ့အရာဖြစ်တဲ့အတွက်ဘာအတွက်ကျမလုပ်လဲ။ဘယ်အရာကိုကျမ crafting လုပ်နေလဲဆိုတာကျမနားလည်တယ်။အဲ့ဒီလိုပဲကျမသားလေး6ရက်အရွယ်သားလေးတော့ဖြစ်ဘူးကျမသားလေးတော့မဟုတ်ဘူးကျမအထိနေရတဲ့ကလေးလေးပေါ့နော်ကျမဒီသားလေးက6ရက်အရွယ်ဖြစ်တယ်သူက crafting လုပ်တယ်တခါလေမှကျမနားမလည်ဘူးဒါကပါလေမင်းဆွေးရပါလေလို့ကျမမေးလည်းရှိတယ်သူကအော်ဒါကသူ့ရဲ့ဒါကဘာဒိုင်နိုဆောဆိုဒါကဒိုင်နိုဆောရဲ့အမိငါကဒီဆိုင်ရွက်နဲ့လုပ်ချင်တာအဲ့လိုပြောတဲ့အခါမှာသူကလုပ်တဲ့သူဖြစ်တဲ့အတွက်သူဘာတွက်လုပ်လဲသူဘာကိုလုပ်နေလဲဆိုတာသူကသိနေတယ်တင်တဲ့ကျွန်တော်ကိုဖန်ဆင်းတဲ့ဖခင်ရှင်ကအာမင်ဒီနေ့ကျွန်တော်ကိုဖန်ဆင်းတဲ့ဘုရားရှင်ကမင်းဒီနေရာမှာရောက်တာဘာဖြစ်လို့လဲမင်းဒီနေရာမှာတော့ဒီအချိန်နေမှာရောက်တာဘာဖြစ်လို့လဲဆိုတာကောင်းကောင်းနားလည်တဲ့ဘုရားသခင်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူဒီနေ့ကျွန်တော်ကိုဖန်ဆင်းလို့ဖြစ်တယ်။သူကဖန်ဆင်းရှင်ဖြစ်တယ်။ဒီနေရာမှာယေရှုခရစ်ကတည့်ရဲ့အချိန်လေးကိုမဆုံးသေးဘူးအဆုံးမသတ်သေးဘူးဆက်ဖို့ရှိတယ်လို့ပြောနေပြီဆိုရင်ယုံကြည်လိုက်ပါ။သူကဆက်ဖို့ရှိတယ်။ဟာလေလုယာ။ဒါကြောင့်ကျွန်မတို့ရဲ့အမြင်ထက်လူသားရဲ့အမြင်ထက်ဖခင်ရဲ့အမြင်ကိုကျမတို့ဖခင်ရဲ့အမြင်ပေါ်မှာယက်တည်နိုင်ဖို့ရန်အတွက်အသက်တာများကိုဒီနေ့မှာအသက်တစ်ဖက်ဆက်ကအနိုင်ရအောင်ကျမတို့အချိန်နဲ့ပြည့်နေပြီဖြစ်တဲ့အတွက်ဒီနေ့မှာကျမတို့အလုံးမတည့်ရက်လက်ကျမတို့အသက်တာကိုဆက်ကအနိုင်ရအောင်လူတွေရဲ့အမြင်ကတော့မဖြစ်နိုင်ဘူးလို့ပြောတယ်ဖခင်ရဲ့အမြင်ကဖခင်ရဲ့အမြင်မှာကဖြစ်နိုင်တယ်ဆက်အောင်မယ်တယ်ဟာလေလုယာလူတွေရဲ့အမြင်မှာတော့ဒီသူငယ်မကတိတ်နေပြီသူတို့ကငိုကြွေးနေပြီတိုးတော်တဲ့ယေရှုခရစ်ကမတည်သေးဘူးဒီသူငယ်မကအိတ်ဆက်နေတာပဲဖြစ်တယ်။လူတွေရဲ့အမြင်မှာကမဖြစ်နိုင်ဘူး။ဝမ်းမြောက်ခြင်းမရှိဘူး။ယေရှုခရစ်ကပြောတယ်ဝမ်းမြောက်ခြင်းရှိတယ်သူ့အထက်မှာ။လူတွေရဲ့အမြင်မှာကဒီအခြေအနေကနော်လူတို့လက်လျှော့သင့်လို့ပါပြီးလို့ပြောလို့ရတဲ့အခြေအနေဖြစ်ကောင်းဖြစ်နိုင်တယ်။ယေရှုခရစ်ကပြောတယ်လက်မလျှော့နဲ့ဦးငါဆက်ဖို့ရှိတယ်ရဲ့လို့ဒီနေ့မှာကျွန်တော်ကိုပြောနေတာဖြစ်တယ်။ဒီနေ့မှာကျွန်တော်အလုံးမတည့်ရတဲ့အသက်တာကိုစက္ကန့်အနိုင်ရအောင်။ကျွန်တော်ရဲ့အမြင်